မြန်မာနွေဥခရိုနီကယ်ဇူလိုင်လ9ရက်နေ့သတင်းမြင်ကွင်းဆောင်ပါတရားလက်လွတ်တပ်ဖြတ်မှုတို့မဟုတ်extrajudicial ခေလင်းတွေပုံမှန်များပြလာတဲ့မြန်မာနိုင်ငံဆိုတဲ့ခေါင်းစဉ်နဲ့ဆောင်ပါမှာအခုလိုရေးသားဖော်ပြထားပါတယ်တရားလက်လွတ်တပ်ဖြတ်မှုလို့မြန်မာလူတို့ချို့ကဘာသာပြန်ဆိုတုံးနှုံကြပြီးအင်္ဂလိပ်ဘာသာနဲ့တော့extrajudicial ခေလင်းတို့မဟုတ်extrajudicial execution လို့တရားဥပဒေနိုင်ငံရေးသိပ္ပံဘာသာရအခေါ်အဝေါ်အရခေါ်ဆိုနေကြတဲ့ဖြစ်ပျက်တွေစစ်အာဏာသိမ်းပြီးနောက်မှာတစရစညပြလာနေပြီးနှစ်နှစ်ကျော်ကြာလာချိန်မှာရော့နေမသွားတဲ့အပြင်ပုံမှုပြီးများပြလာခက်စစ်စိတ်ဖြစ်လာနေတာတွေ့မြင်ကြားသိလာနေရပါတယ်အခုရက်ပိုင်းမှာတင်အကျဉ်းထောင်မှထောင်ပြောင်းဖို့ဆိုပြီးခေါ်ထုတ်သွားတဲ့နိုင်ငံရေးပုံမှန်တွေနဲ့ဖမ်းဆီးပစ်
ကျွတ်ပြီးတာကြောင့်တောင်တကုံမြို့နယ်ကလမ်းဆောင်တနေရာမှာဖြစ်ခရင်တိတ်ဆုံးသွားခဲ့တယ်လို့သတင်းတွေထွက်ပေါ်လာခဲ့တာဖြစ်ပါတယ်။တိုက်ဦးမြို့နယ်ကြိုက်စကောအချင်းထောင်ကဘကိုးတိုင်းចောင်းသားတမကကောင်းဆောင်လူငယ်ဖြစ်တဲ့ကိုခန့်လင်းနိုင်တဲ့အခြားနှစ်ဦးစုစုပေါင်း၃ဦးကိုထောင်ပြောင်းမယ်ဆိုပြီးခေါ်ထုတ်သွားပြီးနောက်တိတ်ဆုံးသွားပြီးလို့သတင်းတွေထွက်ပေါ်လာပြီးဘယ်လိုပဲ
ကျင်းစခန်းမှာအကျဉ်းကျနေတယ်ပဲခူးတိုင်းပြည်သူကာကွယ်ရေးတပ်ဖွဲ့မှာကိုတန့်စင်ဝင်းကိုစစ်ဆေးစရာရှိတဲ့ဆိုပြီးခေါ်ထုတ်သွားပြီးတဲ့နောက်အသက်သေးဆုံးသွားပြီဆိုတဲ့တဲ့တင်ကြားသိခဲ့ကြတာဖြစ်ပါတယ်ဒီဖြစ်ရတွေကအကျဉ်းစခန်းမှာအကျဉ်းကျနေစေတရားရုံးမှာအမှုရင်ဆိုင်နေစေနိုင်ငံရေးပုံမှအထူးသဖြင့်လက်နက်ကိုင်းလှုပ်ရှားမှုတွေနဲ့ဆက်ဆက်တယ်လို့ဆွဆွဲခံရသ
ူဆစရာကောက်ချက်ချစရာတွေရှိတဲ့ဖြစ်ရပ်တွေဖြစ်ပါတယ်။အခုလိုအချင်းစခန်းမဟုတ်တဲ့ကြေးရွာတွေမှာစစ်ကြောင်းဝင်စဉ်ဖမ်းဆီးပြီးတန်တရားနဲ့ဆွတ်ဆွဲချက်နဲ့တပ်ဖြတ်ဓာတွေလဲနေ့စဉ်နဲ့အမျှတို့မဟုတ်တည်င်းပတ်တိုင်းလူလူမှာမြန်မာနိုင်ငံရဲ့တနေရာမဟုတ်တနေရာမှာအသက်ဆုံးရှုံးနေကြတာဖြစ်ပါတယ်။တခါတရံအသက်ရွယ်ကြီးရင်လို့ထွက်မပြေးနိုင်ကြတဲ့တက်ကြီးရွယ်အိုတွေနေအိမ်တွေမိရှို့ခံရတာတွေနဲ့အတူမိလောင်ပြီးသေဆုံးကြရတာစစ်ကြောင်းဝင်စဉ်ပြစ်တက်ခံကြရတာတွေကနေ့စဉ်လိုလိုကြားသိနေရပြီးအခုခါမှာတော့အထက်ကဖြစ်ရမျိုးတွေကိုတရားလက်လို့တပ်ပြတ်မှုအနေနဲ့ရေးကြီးကွင်ကျဲတော်မလုံနိုင်ကြတော့ဘဲတည်င်းတွေရဲ့ပါနေကြအဖြစ်ပြက်တွေတဖွဲဖတ်ရှုပြီးကြော်သွားနေကြတာမျိုးဖြစ်ပါတယ်တစ်ဖက်မှာလဲ PDF လူငယ်တွေဘက်ကပြူစောထီတနည်းအားဖြင့်စစ်ကောင်စီလက်အောက်ကပြည်သူစစ်တွေလို့ယူဆတဲ့ရွာလူထုတွေကိုလက်တော့ပြန်လက်စားချေတပ်ဖြတ်မှုအချို့ရှိနေတာလဲတွေ့ရကြားနေရတာဖြစ်ပါတယ်မကြသေးခင်ရက်ပိုင်းတွင်ဖြစ်ပွားခဲ့တဲ့အရတော်မြို့နယ်တွေကငွေတွင်းရွာဖြစ်ပြက်မှာကလေးအရွယ်ပါဝင်15ဦးအနည်းဆုံးသေဆုံးခဲ့ကြတဲ့ဖြစ်ရဖြစ်ပွားခဲ့တာပါမြို့တွေမှာစစ်တပ်အရာရှိဟောင်းစစ်ကောင်စီနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းတွေမှာလုပ်ကိုင်နေသူမိသားစုဝင်တွေထိပြစ်မှတ်ထားလောက်ကျန်တပ်ဖြတ်မှုတွေကလည်းစစ်အာဏာသိမ်းတဲ့2021ခုနှစ်ကုန်ပိုင်းလောက်မှစတင်ကတစတစများပြားလာနေပြီးအခုလက်ရှိအချိန်ထိလည်းဖြစ်ပွားနေဆဲဖြစ်ပါတယ်မြို့ပေါ်ကမြေအောက်လက်နက်ကိုင်အဖွဲ့တွေကလှုပ်ဆောင်တဲ့လောက်ကျန်တပ်ဖြတ်မှုအရေးအတွက်ထက်စစ်ကောင်စီဘက်ကကျူးလွန်တဲ့တရားလက်လွတ်တပ်ဖြတ်မှုအရေးအတွက်ကပုံမူများပြားတာဖြစ်ပါတယ်စစ်ကောင်စီတပ်ကကျူးလွန်တာကနိုင်ငံအစိုးရလို့ဆိုတဲ့အဖွဲ့အစည်းကကျူးလွန်တာဖြစ်လို့ပုံမူအပြစ်ကြီးတယ်လို့နိုင်ငံတကာတရားဥပဒေတွေကသတ်မှတ်ထားကြတာဖြစ်ပါတယ်တစ်ဖက်မှာတော့စစ်ကောင်စီစန့်ကျင်ရေးအင်အားစုတွေကလောက်ကျန်တပ်ပြတ်မှုတွေကျူးလွန်တာကိုစစ်ကောင်စီဘက်က၎င်းတို့ရဲ့တပ်ဖွဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကကျူးလွန်တဲ့တရားလက်လို့တပ်ပြတ်မှုတွေနဲ့နှိုင်းယှဉ်မပြောဆိုတင်မှုဆိုတဲ့အမြင်မျိုးလဲရှိကောင်းရှိနိုင်ပါတယ်။ဒါ့ပေမဲ့တရားလက်လို့တပ်ပြတ်မှုဆိုရင်ဘယ်အဖွဲ့အစည်းကကျူးလွန်သည်ဖြစ်စေမူအတိုင်းတရားလက်လို့တပ်ပြတ်မှုဖြစ်တာသတ်မှတ်တင်တာဖြစ်ပါတယ်။ဘယ်အဖွဲ့အစည်းကကျူးလွန်သည်ဖြစ်စေတရားလက်လို့တပ်ပြတ်မှုတွေကိုမှတ်တမ်းတင်ထားဖို့လိုအပ်မှာဖြစ်ပြီးတစ်ချိန်ကြာရင်တာဝန်ခံမှုနစ်နာမှုအတွက်ကာယကံရှင်မိသားစုနဲ့လူမှုအဖွဲ့အစည်းကိုဝန်ချတောင်းပန်မှုတွေလှုပ်ဆောင်ဖို့ကြိုးပမ်းကြရမှာဖြစ်ပါတယ်။တရားလက်လို့တပ်ဖြတ်မှုတွေကနိုင်ငံရေးအရာရည်မှန်းချက်ကိုရောက်စေတာထက်လက်နက်နဲ့အာဏာမရှိတဲ့လူထုအနေနဲ့ကျူးလွန်တဲ့အဖွဲ့အစည်းကိုယွန်ရှာတာကြောက်ရွံ့တာနာကျင်တာတွေသာဖြစ်ပေါ်စေနိုင်တာကိုလည်းတတိပြုကြဖို့လိုအပ်နေပြီဖြစ်ပါတယ်။